အဲ့ဒါကြောင့်လည်းအခု PDF တွေကလိုင်းပေါ်တွေမှာသူတို့ရုပ်တွေကိုပြရေးတယ်မိန်းကလေးတွေရောယောက်ျားလေးတွေရောနော်မင်္ဂလာဆောင်ပြတယ်သမီးချက်ပြတယ်သင်တန်းစင်းထဲမှာသင်တန်းစင်းပြတယ် TikTok ဆော့ပြတယ်အဲ့ဒါဘာလဲဆိုတော့ထောင်လိုင်းမြန်မာပြည်ထောင်လိုင်းကိုသူတို့ကလုံးဝမခန့်လေးစားဖြစ်သွားတော့အဲ့တက်ပြောမဲ့ဆွေးနွေးမဲ့သူများရှိရင်ခေါ်ပါတယ်ကိုစောပါတို့တို့ပါအောင်ကြည်နေတက်လာခဲ့ပြီပါကိုတို့တို့စောလဲတက်လို့ရပါတယ်ခင်ဗျာတယောက်တည်းပြောမောလို့ပါโอเคမင်္ဂလာပါဘောဝသေးကိုစောဘုန်းကြီးကတော့ TikTok မှာတော့နေဖြစ်နေပါတယ်ချိနေပါတယ်သူလဲနေစဉ်ရက်ဆက်လို့ပါပဲလွှင့်နေတာကျွန်တော်လဲသူ့ရဲ့ဖိုင်လေးတွေမြင်ရတွေ့ရပါတယ်ကျွန်တော်လဲအဆက်သွယ်ပြတ်သွားတယ်ပေါ့နော်ဒါမဲ့ live ကကျွန်တော် live တွေက Facebook မှာမပြောတော့ညာလေးဆက်တော့ပြတ်သွားတော့ပေါ့ကုဇော်ဘုန်းကြီးကတစ်တော့မှသူကပြောနေတော့โอเคဟောโอเคဘယ်သူလဲမသိကျွန်တော်တင်ပေးမယ်နော်ဟောကိုကောင်းကဟုတ်ကဲ့ကောင်းရင်ပြန်လုတ်ပေးပါအောင်နော်ကျွန်တော်ခလုတ်နှိပ်မှားသွားလို့အော်ရပြီပမာဦးကမင်္ဂလာပါကိုကောင်းကမင်္ဂလာပါကြားကျွန်တော်တွေ့ပါတယ်ပမာဦးကိုတော်ဟုတ်ကဲ့ဒါကတော့ခလုတ်ရင်တော့ VPN မငြိမ်ဘူးဖြစ်နေတယ်ဟုတ်ရတယ်နည်းနည်းလေးတုံတာတစ်ချက်ပဲဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကွာကကြောင်းနေရဖွင့်နေကြီးကြောင်းသားမိပါလေတဲ့ကြောင်းပေါ်ကမှာဒါရိုးနဲ့ဒါအလုပ်တာအဲ့မှာသူတွေကဘယ်လဲဆိုတော့ဖောက်ခွဲသမားတွေကဒီအကြံကိုသိရင်ဒီအကြံကိုသိရင်ဖောက်ခွဲသမားတွေအဲ့ဒါလုံးမှာပါသူမိပါလို့ကိုမိပါလို့ကြောင်းသားမိပါလို့ဘာလို့နဲ့လုံးနေပြီးတော့လေဟိုစိတ်ဆားတဲ့နေရာတွေမှာလူတွေကစိတ်ဝင်နေကြီးစိတ်ဝင်နေလို့တရင်ပြီးတဲ့ခါကျလည်းအဲ့စီရဲဆိုတော့ဒါမဟုတ်တော့မဟုတ်ဘူးရသလားအဲ့နည်းနည်းတော့လွဲမားနေโอเคအဲ့တော့လုံညုံရေးဖွဲ့စည်းရေးနေတယ်တက်တည်ရမှဆိုတဲ့အချက်ကြီးရတယ်ခက်တယ်ဗျတက်တည်ဒီတက်တည်ရမှဆိုတာတက်တည်ကိုဖျောက်ပြီးတော့ထွက်တာဗောဗျဟုတ်တယ်ဟုတ်တယ်အဲ့လိုလုံတာအဲ့လိုလုံတဲ့ခါကျတော့တက်တည်မတွေ့ဘူးဆိုပြီးတော့မှအဲချင်းမူလောက်နဲ့ပဲလုံပြီးပြန်လွတ်တာဆိုတော့တကယ်လို့ဆိုရင်သတင်းပေးတဲ့လူကိုမေးလာပြီးတော့ဖြေရှင်းနိုင်လားဖြေရှင်းနိုင်လို့ရှိရင်ဘယ်လိုထိမ့်သိမ့်ပေးရမလဲသူတို့ကိုယ်တိုင်လည်းဆက်သွယ်ရမှာဗျအဲ့ဒီဒေတာလူတွေကိုဆက်သွယ်ရမှာဆက်သွယ်ပြီးတော့ဒီလူတွေကဟုတ်လားဖြစ်နိုင်လားမဖြစ်နိုင်လားဆိုတော့သူတို့ကအဲ့လိုပြောလို့ရမှာမလို့ပဲနဲ့အောက်ခြေရလူတွေကအဲ့မှာစခန်းမှာခေါ်ပြီးတော့နည်းနည်းပါးပါးပဲဟိုမေးစစ်ပြီးတော့အဲ့ဒီမူလောက်နဲ့တရားရုံးကဟိုဟာလုပ်ပြီးနေချင်းညာချင်းပြန်လွတ်တယ်ဆိုတာဒါနည်းနည်းတော့လွဲမားနေတယ်လွဲမားတာမှာတော်တော်ကိုဟာလုပ်တာကြာကျန်တဲ့လူတွေဒုက္ခပေးတယ်လို့ကိုရောက်တာဒီလောက်တော့အသိမဲ့လားတော့မသိဘူးဆိုတာအဲ့တော့တရင်ပေးတဲ့လူတွေကလည်းမပေးချင်တော့ဘူးပေါ့ဗျာသိရမလားပူပေါင်းဆောင်ရွက်တာတောင်မှပဲသူတို့ကဂျူးမဆိုင်တဲ့ပုံစံမျိုးလေးရှိနေတော့အဲ့တော့ကျွန်တော်တို့ကတန်းတားမိပါတယ်အရင်တော့ထောက်လိုင်းရေးပွဲစည်းကိုတန်းတားမှဖြစ်တယ်။ကိုရိုကြီးကင်ညိုလက်နက်ကထောက်လိုင်းရေးတွေဆိုဘယ်မြေဆုံးကုန်းဆုံးရေဆုံးကုန်းဆုံးလိုက်တာ။လူတယောက်ရပြီဆားတစားရပြီဆိုအဲ့ကောင်ရဲ့အစဘယ်လောက်ထိရှိလဲရှည်သလဲဆိုတဲ့အရာကိုလိုက်တဲ့ထောက်လိုင်းရေးအင်ပါယာကြီးကိုကျွန်တော်တန်းတားမိတယ်။အခုလူတွေကတော့ဗာလဲဖုံးလေးကိုစစ်မယ်။ဖုံးထဲမှာပစ္စည်းမပါလာဘူးဆိုရင်ကြာသွားပြီ။အဲ့ဖုံးထဲမှာဘာမှထောက်တန်းမပါဘူး။ဒီကဒီကောင်နေရာပီယိုနီယာတင်တန်းစင်းနေဖြစ်ပါတယ်ဒီတဲကိုစိတ်ဝင်နေပါတယ်ဒီလိုចောင်းတရားရှင်ဘယ်လမ်းចောင်းလဲဘယ်လိုဆင်းလာပါတယ်ဘယ်လိုပဲသတင်းတီးကြတယ်ပဲပြေးပြေးဖုန်းထဲမှာထောက်ထားမရှိလို့ကျွန်တော်ဘာမှလုပ်မရပါဘူးဆိုပြန်လွတ်ပေးလိုက်တယ်ဆိုတော့ဘယ်လိုလုပ်မလဲအဲ့ဒါကြောင့်လည်းအခု PDF တွေကလိုင်းပေါ်တွေမှာသူတို့ရုပ်တွေကိုပြရေးတယ်မိန်းကလေးတွေရောယောက်ျားလေးတွေရောနော်မင်္ဂလာဆောင်ပြတယ်သမီးချက်ပြတယ်တင်နန်းစင်းထဲမှာတင်နန်းစင်းပြတယ် TikTok ဆော့ပြတယ်အဲ့ဒါဘာလဲဆိုတော့ထောက်လိုင်းမြန်မာပြည်ထောက်လိုင်းကိုသူတို့ကလုံးဝမခန့်လေးစားဖြစ်သွားတော့ပေါ်တိမဲပေါ်တိမဲအဲ့တော့ကျွန်တော်တို့ကယနေ့တိုင်းပြည်ပြက်လူမကဖြစ်နေတဲ့အချိန်မှာ
ထောက်လိုင်းပါရောအရင်တည်းကျွန်တော်သုံးစအားကောင်းလုပ်စီခြင်းတန်တရားရှိစရာတရားခိုင်နေတွေ့လာရင်မိုးဆုံးမြေဆုံးလိုက်တတ်တဲ့အချင်းတော့လိုက်ရတဲ့အချင်းဖိအားပေးရမယ်လိုက်ချင်လောင်ဖိအားပေးလိုက်အောင်ဖိအားပေးရတယ်အဲ့ဖိအားတွေမရှိတဲ့အတွက်ကြောင့်ကျွန်တော်ပြောပါတယ်အမြဲတမ်းဩဇာနဲ့အားတာအစိုးရတရားကအစိုးရတရားဖြစ်လာပြီငါအစိုးရဖြစ်လာပြီငါမှာဩဇာရှိသလားဩဇာရှိပြီလားအာဏာရှိပြီလားကိုယ့်ကိုယ်ကိုယင်ဆန်းစစ်ရဩဇာနဲ့အာဏာရှိမှကိုယ့်ရဲ့အောက်ခြေလူတွေကအလုပ်လုပ်တာဟုတ်ကဲ့ကိုကောင်းကဒီလိုဩဇာနဲ့အာဏာမရှိသေးသေးအကုန်လုံးကလှန်ပြနေတာပဲအကုန်လှန်ပြနေတာပဲအဲ့တော့ PDF တွေလှန်ပြတာထားပါဗျာကိုအောက်လက်ငယ်သာဝင်တယ်အစိုးရဝင်သားနေရလှန်ပြနေတာကကိုကိုရှက်ဖို့ရမ်းကောင်းတယ်ဗျရှက်စရာကြီးဟာအဲ့တော့ငါတို့ဘယ်လိုဆက်သွားမလဲဘယ်လိုလုပ်ကြမလဲဆိုတော့အရာပေါ့ကျွန်တော်တို့က people bottoms တင်လို့မရအောင်เนาะဘယ်သူလဲမသိဘူး request လောရပြီကိုကောင်းကအဲ့ဒီလောက်ထားတယ်ဟယ်လိုကြားလားကြားတယ်ကိုကောင်းကပြောကုန်တော့အဲခုနကစကားလေးပြန်ဆက်ချင်လို့ကောင်းပြန်ဆက်ချင်လို့ဆိုတာဒီလိုတိကျတဲ့သတင်းမျိုးပေးတာဗျာပြည်လားကိုလက်ထဲလေရောက်လာပြီရောက်လာတဲ့ဟာကိုဗျာဘဲမှမစုံစမ်းမနဲ့လှုပ်ချင်တာလှုပ်တာတော့ဒါကျွန်တော်တို့ကတိတ်ပြီးတော့သဘောမကျဘူးဗျာတဲ့လားအဲ့ဒီအတွက်ကျန်တဲ့လူတွေဒုက္ခရောက်နိုင်တဲ့အနေအထားမျိုးကိုတို့ပြန်မစင်စားဘူးလားဗျာသိရမလားဟုတ်ကဲ့သူတို့ဝင်းတိုင်းနဲ့သူတို့လိုက်ပြီးတော့မေးရမှာသက်ဆိုင်ရတွေကိုလိုက်ပြီးတော့မေးရမှာမေးပြီးတော့မှသေးကြပြီဆိုမှဘိုးကဟွာမှာခုလက်ထဲမှာတော့ကိုကမမီဘူးပြဘာမှမမီဘူးဖုန်းရှင်လုံးသိမ်းတာတော့မှဖုန်းရှင်လုံးထဲမှာဘာမှသိတယ်လို့မရှိဘူးဆက်သွယ်ထားတဲ့ကမတွေ့ဘူးပြသိရမလားဖုန်းပြည့်နေတယ်ဘာလို့ပြောပြီးတော့ဆက်သွယ်မှုမတွေ့ဘူးโอเคသူမြတ်သူမြင်းမြတ်သူဆိုတဲ့အကောင့်ကျွန်တော် edit လုပ်ထားပါတယ်โอเคမင်္ဂလာပါပြောပါခင်ဗျာမင်္ဂလာပါမင်္ဂလာပါညီလေးအေယာနဂါပါဘုရားဟောမိမေသူအေယာနဂါအေးညီလေးမင်္ဂလာပါညီလေးမင်္ဂလာပါမင်္ဂလာပါဟောသူတို့ဘက်ကအတန်တော့ခေါက်လာမသိဘူးအဲကောင်းပါတယ်ကောင်းပါဘုရားတို့ဘက်ဘုရားတို့အရင်ဆွေးနွေးပါဟောတာဆွေးနွေးပါပြီးမှညီလေးဆွေးနွေးပါဟောဟောအာအဲကိုကောင်းပြောပါကျွန်တော်တို့ကမြေပြန်လက်တွေ့တွေ့ခဲ့လို့တွေ့ခဲ့လို့ပေါ့နော်တွေ့ခဲ့လို့ပြောပြတရားကအမှန်တရားဒါမျိုးကကောင်းမှုပြကျွန်တော်တို့စိတ်ထဲမှာလည်းတော်တော်လေးတော့ဟာတယ်ပြောငါတည်ကြည်မှုဟာဟုတ်ကဲ့လို့ကြားလာကြားလာဟုတ်ကဲ့ကြားပါတယ်ပြောပါဘူးအဲ့လိုနှစ်ဦးနှစ်ဖက်ပါတည်ရမို့လားဟိုတိုက်ပွဲဟိုနေ့ကဆိုပြီးတော့မူပင်ပေါ့နော်ရေလဲကလေးကြေးရွာဆိုတော့ဒီရမှာတို့ယာယီမှုပေါ့နော်အဲတို့ကြေးရွာချို့ရည်မှုခေါ်မှာပေါ့အဲ့မှာကျွန်တော်တို့ပရမအုပ်ချုပ်ရေးမှုကယောဂနဲ့ဆုံးသွားတယ်ပေါ့နော်အစာထိုးခန်းရတဲ့အခါမှာအဲကျွန်တော်တို့ရဲ့ဒီဘက်ကပေါ့နော်ပြီးသင်ပေးတိုက်တဲ့လူတွေဟိုအချင်းသားကြကောင်းတဲ့သူတွေကိုတင်တဲ့အခါကျတော့နေရာမရဘူးပေါ့နော်မရတော့သူတို့ဒီသူတို့ဟန်နေပေါ့နော်ခန်းလိုက်တဲ့လူကမိဘမသိဘဲနဲ့အိမ်ကနေပြီးတော့ဖတ်သွားတဲ့ကလေးသုံးယောက်အဲ့ဒါကိုအဲ့ကလေးတွေအတွက်သူကထောက်ခံစာရေးပေးလိုက်ထောက်ခံစာရေးပေးလိုက်တော့မိဘကပါလာဆိုတော့မိဘလည်းမသိဘူးအဲ့ကလေးတွေကဘယ်ရောက်သွားလဲဆိုတော့ PDF တွေရောက်သွားတယ်အဲ့ကိစ္စနဲ့ပတ်သက်ပြီးတော့ထွေဦးတို့ဘာတို့တင်ပြတော့လဲသူတို့ခန့်ထားတဲ့လူဖြစ်တဲ့အတွက်ကြောင့်အဲ့လိုလူတွေရဲ့စီးမြစ်ကိုလိုက်ပြန်တော့လဲအဲ့လိုလူတွေကသူတို့ကိုယ်တိုင်ကပဲ PDF တွေကို
အုပ်ချုပ်ရေးဖွဲ့စည်းတွေဖြစ်တဲ့ကျေးရွာအုပ်ချုပ်ရေးမှုတွေကပဲ PDF တွေကိုပို့ပေးတယ်ဆိုတော့သတင်းအချက်လက်ပေါ့နော်ရလာလို့ပြောပြပြန်တော့လဲပြောမောကြီးပဲဖြစ်နေတဲ့အခြေအနေတွေပေါ့နော်အဲ့တော့ကျွန်တော်တို့ကတော့ရင်လေးတယ်ပေါ့နော်ရင်လေးတယ်ဒီတိုင်းဆက်သွားနိုင်မယ်ဆိုရင်တော့ကျွန်တော်တို့လည်းဘယ်လိုရည်တည်ရမလဲဆိုတဲ့အရာတွေကလည်းစဉ်းစားစရာဖြစ်လာတယ်ပေါ့နော်အဲ့တော့ကိုကောင်းကန်ကကြုံတွေ့ခဲ့ရတဲ့လက်တွေ့မြေပြင်ဖြစ်စဉ်လေးပါလဲဒါတွေကတရားခံလို့တန်စရာရှိစရာလို့သတင်းပို့လာပြီဆိုတာနဲ့ဖုန်းနဲ့ကဆစ်ပြီးတော့တရားခံမဟုတ်ဘူးဆိုပြီးတော့ထောက်ထားမရှိလို့ကျွန်တော်လွတ်ပေးလိုက်ရပါတယ်ဆိုတဲ့အရာလည်းအမှန်တကယ်တော့စစ်စစ်ဆင်းဆင်းနေအောင်ရက်ချီလာများလေးပေါ့နော်ပေါ်အောင်အမှုတို့တခုကိုပေါ်အောင်ဆစ်ရမယ်အရာတွေရှိတယ်နော်အဲ့တော့ဘာမှမရှိဘူးဆိုပြီးတော့ဘာမှထောက်ထားမရှိလို့လွတ်ပေးလိုက်ရတယ်ဆိုတာလည်းနောက်ဆုံးတော့ဒုံရင်ကဒုံရင်ပါပဲပေါ့နော်အခုလဲရွှေကိစ္စလာပြောတာကျွန်တော်တို့လည်းထိုင်ဆောင်ကြည့်ရတယ်ဆောင်ကြည့်နေတယ်ပေါ့နော်သိန်း48သိန်းရနေပြီးတော့50သိန်းရွှေရ3ရက်နေမှာ50သိန်း4ရက်5ရက်မှာဒီလိုမှုတွေဖြစ်ပြီးတော့ယနေ့လည်းကြားလည်းကြားရော48သိန်းပြန်ဖြစ်တယ်ဆိုတော့ဘာလဲတော့မသိဘူးပေါ့နော်ဟုတ်ကဲ့ပြောပါကိုကောင်းကပြောပါဒီလေးအရာပြောမလားကျွန်တော်ကပြီးမှပြောပါမယ်ကျွန်တော်ပြီးမှပြောမယ်ဆိုတာကဟိုကျွန်တော်ပြောစဉ်ပြောထားတဲ့စကားလုံးတွေပြောသွားမှာပေါ့အချုပ်ငုံမိပါလိမ့်မယ်ဝိတို့ပြောပါဟုတ်ပြီးရင်ရင်းရေးပြောပါဟုတ်အဲ့တော့ခုနကစကားလုံးဆေးရမယ်ဆိုလို့ရှိရင်အန်ဒီအရန်များတယ်ကြပြောရမယ်ဆိုရင်တော့အန်ဒီအရန်များတယ်ဘာသူတို့တီးကြမလို့ဖယ်နေသူတို့လှုပ်ချင်တာလှုပ်ပြီးတဲ့ဟာကြတော့တန်တဲ့ပြည်သူတို့ကဒီလောက်ဝိုင်းဝန်းပူပေါင်းရတဲ့အတန်းထဲမှာသူတို့ကငါတို့ကောကောပြီးတော့ငါတို့ကငါတို့လှုပ်ချင်တာလှုပ်မယ်ဆိုတဲ့ပုံစံမျိုးကတော့ဒါအဆင်မပြေဘူးကြဘယ်သူမှလည်းပူပေါင်းခြင်းလေးရှိမှာမဟုတ်သေးတယ်မလားမရှိဘူးကူညီရေးလည်းမရှိဘူးပြည်သူတို့ကလည်းသူ့အသက်သူကိုယ့်အသက်ကိုရင်းနေကြတဲ့လူတွေသတင်းပေးတဲ့လူဆိုတဲ့လူကလည်းသူ့အသက်သူရင်းပြီးတော့မှပေးနေရတာပေးနေတယ်ကဝင်တဲ့မှာကလို့ဆိုသူကထိုင်ရဖွဲ့စည်းပဲဖြစ်ဖြစ်အုပ်ချုပ်ရေးဖွဲ့စည်းဖြစ်ဖြစ်ဒါတွေကိုသူ့ဘက်ကအကုန်လုံးစဉ်းစားငါအုပ်ချုပ်ရေးဖွဲ့ကငါဘာကောင်းမလို့ညာကောင်းမလို့ဆိုတဲ့အမျိုးမလုပ်အောင်ပြတယ်လားသူမျိုးလုပ်တာတော့ကျွန်တော်တို့ကဟိုစိတ်တော့သဘောမကျဘူးကွာကိုလည်းဟိုနောက်ပူပေါင်းရမှာပူပေါင်းမှာပါတယ်လည်းမပါနဲ့ပေါ့ဒါပေမဲ့ကိုကနိုင်ငံချစ်လို့ကို့ကိုပြည်သူလူထုတွေဒုက္ခမရောက်အောင်လုပ်တာကိုကဟွာလုပ်တာခုဆိုကြောင်းနေဖွင့်နေကြဘလောက်အန္တရာယ်များလဲအဲ့ဒီကောင်တွေကနေပြောမှတခုတည်းကတော့ရဘယ်နှဖွဲ့ထားလို့ဖွဲ့တာမှမသိတဲ့ဟာနေလာလုပ်တယ်ကြောင်းသားမိဘတွေနဲ့ရိုးရိုးဖြစ်တယ်ရိုးရောင်ပြီးလုပ်မယ်ကြောင်းနဲ့တိတ်ဝေးတဲ့နေရာမဟုတ်ဘူးဗျာဘလောက်အန္တရာယ်များထားတော့ဒီကြားထဲမှာလုံချုံရက်ထပ်ပြီးတော့ပို့ရောက်မယ်မိဘတွေကအုံအုံနဲ့သူသားသမီးလိုတွေကိုသားသမီးလိုကြောင်းရှိမှလုပ်မယ်ဘာဖြစ်လာမလဲတဝဲလိုကိစ္စလိုဖြစ်လာရင်ဘယ်နဲ့လုပ်မလဲဒါရစားတွေးပြီးတော့ကျွန်တော်ကဘူးနေရပြီပြည်သူလူထုကဘူးနေရတာသူတို့ကမဘူးသူတို့ကအဲ့လောက်ကြီးကိုယ်လည်းကောင်းတယ်လည်းမဟုတ်အဲ့လိုမျိုးဖြစ်နေဟုတ်ကဲ့ကိုရုံးပြောကိုရုံးအဲညီလေးပြောပါအောင်ညီလေးပြောပါအောင်ကိုမောင်းနေအေးအန်ကပြောပါညီအဲကျွန်တော်ပြောမယ့်စကားလုံးကဒီလိုပြကျွန်တော်တို့ချိပါလဲပြောသေးပေါလဲပြောအဲ့လိုဖြစ်ရမျိုးတွေလုံးလို့မရဘူးဆိုတော့ကိုကြီးကောင်းကန်တို့အနေနဲ့သိပါလိမ့်မယ်ကျွန်တော်တို့ပြောချင်တာကတချို့ရာရင်ကုန်တင်ကုန်ပါပါဆိုလိုရင်းကတချို့အရာကဇာတိသွေးဇာတိမှန်ဆိုတဲ့စိတ်သက်ကစိတ်သက်ကိုကျွန်တော်တို့ကိုယ်တိုင်ချက်သလိုမဖြစ်ပါစေနဲ့လို့ကျွန်တော်ကမြတ်တာရက်ခံပါတယ်။အဲ့ဒါကဘာလဲဆိုတော့တကူကအားလုံးကဘယ်လိုပြောမလဲဆိုတော့ဟိုကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့အဲ့ဒီတက်မတော်နဲ့ကျွန်တော်တို့သွားနေတဲ့ဒီအစိုးရကိုတော့ပြောရဲတယ်။ခုနကလိုမျိုးတစ်ဖက်ကအောက်စာတွေကိုကျွန်တော်တို့ဘယ်လိုလောက်အောင်လဲဘယ်လိုဖြူကစင်းတိုက်ရမလဲဆိုတဲ့အားနည်းချက်တွေကျွန်တော်တွေးနေတယ်။တော်တော်တွေးနေတယ်။တွေးနေတာကကျွန်တော်တို့လက်ညှိုးထိုးတော့မယ်ဆိုကိုယ့်ကိုယ်ကိုလည်းထိုးဖို့လိုအပ်တယ်။အဲ့လိုလိုအပ်လေဆိုတော့ရင်ကျွန်တော်ပြောချင်တာကဗျာသူတို့လှုပ်ချင်းမလှုပ်ချင်းဆိုတဲ့အရာကိုကျွန်တော်တို့ကလည်းရှုမြင်သုံးသပ်ရမယ်သုံးသပ်ကြသေးဆိုရင်ကျွန်တော်ပြောချင်တာကဗျာမပြောမှလည်းဆိုတော့ရင်အဲမင်းကင်းလို့အရာမျိုးနဲ့ဥပမာပေးချင်တယ်မင်းကင်းလို့အရာမျိုးမင်းကင်းမင်္ဂလာဆောင်မှာတက်မတော်ကအနေရောခုနလိုမျိုးပြည်ရဲတွေခုနသူတို့မင်္ဂလာဆောင်တဲ့ကိစ္စမှာလှုပ်တဲ့ကိစ္စမှာကိုကောင်းရန်တို့သတင်းပေးတာလည်းမဟုတ်ဘူးကျွန်တော်သတင်းပေးတာလည်းမဟုတ်ဘူးအခန်းကဏ္ဍတစ်ခုချင်းမှာအလိုက်ပေါ့လှုပ်ရတာကခုနလိုမျိုးဟိုပြောရအောင်ဆိုတော့တချို့အရာကကိုယ်တို့အနေနဲ့ရင်ငုံပေးတဲ့အရာပေးရလိမ့်မယ်။ဘာလို့ပေးရလိမ့်မယ်ဆိုတော့ကျွန်တော်တို့ဒီပြည်သူပြည်သားဆိုတဲ့အရာကိုကျွန်တော်တို့အဲ့ဒီကြောက်စိတ်လုံးဝမရှိဖို့လိုအပ်တယ်။ကြောက်စိတ်ကဘာလို့လဲဆိုတော့အဲ့ဒီကြောက်စိတ်ကကျွန်တော်တို့ဒီဘက်ကဝိုင်းထည့်ပေးသလိုဖြစ်နေတယ်။ညီပြောတာဖြစ်သွားတယ်နော်။ဘာလို့လဲဖြစ်သွားလဲဆိုတော့တချို့တိတာတော့အနားမှာတိတာတော့မှမပြောဘဲနဲ့ချော်လဲရောထိုင်အများကြီး။တချို့ကကြောင်းထားနေပြင်မဲ့ PDF နဲ့ပူးပေါင်းလှုပ်ရှားတာအများကြီး။ကိုကျွန်တော်ပြောရမယ်ဗျာ။ကျွန်တော်တို့ဒီဘက်မှာလာရက်တည်တယ်ဆိုတာကကျွန်တော်တို့ရက်တည်နေတာအခုဒီကောချီကြီးကြီးကျယ်ကျယ်ကျွန်တော်အနေနဲ့ပြောတာနော်ကြီးကြီးကျယ်ကျယ်ပြောရမှာဆိုရင်ငွေတို့ဒီနိုင်ငံတော်ကလုံနေတာပေါ့ဗျလမ်းမှန်ရှိလို့ရက်တည်တာပေါ့ဗျဟုတ်တယ်မဟုတ်လား
ကျွန်တော်ပြောတာကကျွန်တော်ပြောတာကအချို့အရာတွေမှာကကိုရက်ွက်တွေမှာမကောင်းဘူးကောင်းအောင်ကိုဘယ်လိုလုပ်နိုင်မလဲအဲ့လိုမျိုးပြောတာဆိုလို့ရဟိုတော့ပေါ့နော်ကိုဘယ်လိုရှိမလဲဘယ်လိုရှုထောင့်သွားမလဲပေါ့နော်ကိုကျွန်တော်ရောက်ရှိတဲ့ရက်ကျွန်တော်ရောက်တဲ့အရက်ကျွန်တော်ရောက်တဲ့အရက်ကျွန်တော်မပြောဘူးနော်ဒါပေမဲ့ကျွန်တော်ရောက်တဲ့အရက်အကောင်းဆုံးတော့ကျွန်တော်စူးစမ်းသွားတယ်ကျွန်တော်အကောင်းဆုံးတော့စူးစမ်းပြီးတော့ဖြစ်တယ်ဘယ်လိုလုပ်ရမလဲတချို့အရာတွေကရင်ကုန်နှုတ်ပိတ်ထားရတာရှိအချိန်မတန်တော့ဘလောက်ပဲလှုပ်ရှင်လှုပ်ရှင်ဟိုပေါ့နော်အချိန်လုံးဝမတန်သေးတဲ့အခါမှာလုံးမိရင်တေသနာပိုးကြီးထွားတယ်တစ်ဖက်မှာဖြစ်စေခြင်းနေတာကတစ်ဖက်မှာကြီးကြီးမားမားဖြစ်စေခြင်းတာကပုံကြွားမှုပုံကြွားမှုဆိုတာ2021ပြီးသွားပြီပြီးသွားပြီ2021တဲ့တာလုံးနဲ့အုံကြွားမှုနောက်ဖြစ်လာမှာမဟုတ်ဘူးအဲ့ဒါတော့သိကြတယ်2021နဲ့စိုးတဲ့အရာတော့မရှိတော့ဘူးဗျာလက်ရှိမှာတာလုံးလာပြီတာလုံးလာတဲ့အရာမှာတက်မတော်ကိုဖြတ်လို့ပြတ်သွားမယ့်အရာက PDF တိုက်လို့လည်းမဖြတ်ဘူးဒီတော့တော့ပြောချင်တာကတက်မတော်ကိုမပြည့်ရေးပြောတာကကျွန်တော်ကတော့တက်မတော်မပြည့်မှလာရင်ပြည်သူပြည်သားတွေအတွက်ဖြစ်တာရှိဖြစ်တော့ကြောင့်ကျွန်တော်ကတက်မတော်ဥတီပြောနေတာတက်မတော်ကိုပြက်လို့ပြက်အောင်ဖြစ်နိုင်တာကအခုတက်မတော်တို့ကလူတွေပဲဖြစ်ကျွန်တော်ပြောချင်တာကရေငုံတဲ့အရာငုံနှုတ်ပိတ်တဲ့အရာပိတ်ဒါပေမဲ့ကျွန်တော်ပြောတာကအချိန်ကာလတစ်ခုကိုတော့သိခံရလိမ့်ဒီအရေးကကျွန်တော်တို့လွယ်လွယ်ရေးမဟုတ်ဘူးလွယ်လွယ်ရင်းမဟုတ်ဘူးဒါပေမဲ့ဒီလောက်ထိဖြစ်လာတယ်ဒီလောက်ညံလာတဲ့အရာကိုကျွန်တော်တို့ကျေးဇူးတင်ရလိမ့်မယ်ကိုကျောင်းသားနှုံးနေကျောင်းသားကျောင်းသူသားနှုံးနေများတယ်သူ့နေရာမှာဟိုတော့သူ့ဖြစ်တဲ့နေရာလေးအရာမှာကပေါ်ရော်လို့တော့မထင်နေဘူးတော့ဘယ်လောက်ပဲစိတ်သက်ပါလေကိုကြီးကိုကြီးကြက်တလောက်စိတ်သက်ကိုကြက်တလောက်တင်းပေးကျွန်တော်ပြောပြမယ်ဗျာကျွန်တော်တို့လိုလူမျိုးဆိုလို့ချင်းတင်းပေးတင်းကိုကိုတိုင်းတင်းပေးပြီးတော့ဝါလုပ်တဲ့လူဒါကျွန်တော်ပြောချင်တာကကျွန်တော်အကျန့်ဖက်မှုလုပ်တော့ဘူးတော့ကျွန်တော်ပြောတယ်လားကိုကိုတိုင်းတရင်ပေါ်တော်မှာပဲအဲ့လိုမျိုးလုပ်တဲ့လူအဲ့လိုခက်ခဲအပေါင်းဆောင်ကိုကျွန်တော်တို့ဗပောင်းဆောင်လုတ်လာနေတာလက်ရှိမှာဆိုတစ်ဖက်မှာကအုံကြွမှုကြီးဖြစ်အောင်တစ်ဖက်ကဖြစ်စေချင်တာအဲ့ဒီအုံကြွမှုကြီးဖြစ်ရင်နောက်သစ်စင်ပြတ်ဖို့ plan နေတဲ့အချိန်အဲ့ကျွန်တော်တို့သတိထားဖို့ကခုနလိုဗန်စနစ်တွေအရာမျိုးဗျာဗန်စနစ်တွေဆိုရင်တစ်ဖက်ကအမျိုးမျိုးအုံကြွမှုအမျိုးမျိုးလုပ်တယ်အမျိုးမျိုးဗန်စနစ်ဗန်ကြီးတွေငွေတွေထုတ်ပါအယာဝတီဗန်ထုတ်ပါကံပေါ်သားဗန်ထုတ်ပါအာဘာဗန်ထုတ်ပါညာဗန်ထုတ်ပါဆိုပြီးတော့ဒါမျိုးတွေအဲ့ဒါမျိုးတွေကိုကျွန်တော်တို့ကလိုက်ပြီးတော့ကောင်းကောင်းလေးလုပ်နိုင်ရမယ်နောက်တစ်ခုစိတ်ထက်ဆိုလို့ဘုန်းကြီးကကျွန်တော်တို့ကဒီတက်မတော်ကတာဝန်ရှိတာမှန်တယ်အစိုးရတာဝန်ရှိတာမှန်တယ်ကျွန်တော်တို့ကသူတို့ကိုလက်ညှိုးထိုးတာထက်ငါဘာလုပ်နိုင်လဲငါလုပ်နိုင်တဲ့အရာကိုပူးပေါင်းလုပ်နိုင်မယ်ဒါပေမဲ့ပူးပေါင်းလုပ်တဲ့အရာမှာတစ်ဖက်မှာအားသာချက်အားနည်းချက်အကြောင်းမျိုးမျိုးကြောင့်မလုပ်ရင်လည်းမလုပ်ကောင်းမလုပ်ဘူးလုပ်ရင်လုပ်မယ်အဲ့ဒါကိုလည်းကိုကနားလဲနိုင်စွာရှိရလိမ့်မယ်ကျွန်တော်ခုနကပြောတဲ့စကားလေးတစ်ခုပြန်ပြောမယ်တက်မတော်ကို PDF ဖြတ်လို့မပြတ်ဘူးတိုင်းသား EAO တွေဖြတ်လို့မပြတ်ဘူးကျွန်တော်တို့တက်မတော်ထောက်ခံတဲ့လူတွေနဲ့အမျိုးသားရေးသမားပါခံယူရတဲ့လူတွေနဲ့အဲ့တက်မတော်အတွင်းကလူတွေဖြတ်မှပြတ်မှာအဲ့ဒါအိကန်မုတ်ချပဲအဲ့ဒါကြောင့်ကျွန်တော်တို့ဒီချိန်ကသွားမယ်အခုကလွယ်လွယ်လေးပြီးကျင်လို့တော့မရဘူးလွယ်လွယ်လေးပြီးကျင်လို့တော့မရဘူးဒါပေမဲ့ဒီလောက်မြန်တာကျေးဇူးတင်ရမှာလက်ရှိမှာကျွန်တော်တို့လိုလူမျိုးတွေအကိုကြီးတို့စီမှာလာပြောနေတယ်ဒီနိုင်ငံတော့အကျိုးပြုလာပြောနေတယ်ဆိုတာပြောနေတယ်ဆိုတော့အရာတွေကဗက်ပေါင်းဆုံးအားသာချက်ရှိနေတယ်ကျွန်တော်မြေပြင်မှာလည်းဗက်ပေါင်းဆုံးကျွန်တော်တို့မြင်နေတယ်စီရေးကိုကျွန်တော်တို့ပြောမသွားဘူးစီရေးကိုပြောသွားရင်တက်မတော်ကဘလို့လောက်ဝနိုင်နေတော့သိလို့ကျွန်တော်တို့အများကြီးလုံနိုင်တယ်ကျွန်တော်လည်းဒါခေါင်းဆောင်တဲကခေါင်းဆောင်တက်ရောက်ပဲကျွန်တော်အနေနဲ့အဲ့ PDF အကြမ်းဖက်ဆိုတဲ့အရာတွေကိုကျွန်တော်ပြောတာကျွန်တော်ပြန်လုံနိုင်တဲ့အရာတွေအများကြီးရှိတယ်သို့တော့ကျွန်တော်တည်းလုံနိုင်တဲ့လူတွေအများကြီးရှိနေတာကိုကျွန်တော်သိတယ်သိတော့ကျွန်တော်ဝင်မပြောဒါတော့ကျွန်တော်တို့အချိုးပြူသွားတယ်သွားလိုက်တယ်ကြာခွန်အားလေးစိတ်ကခွန်အားဖြစ်မဲ့အရာတဲ့ကျွန်တော်ပြောအားမလို့အားမရကတစ်ဖက်ကပြောစီချင်းတဲ့စကားတွေကျွန်တော်တို့များများပြောလို့သူတို့ကြိုက်တယ်အားဒါမှသူတို့ရဲ့စိုက်ဝါးတွေနဲ့ဖျဲသီးလို့စကားမျိုးစိုက်ဝါးမျိုးတွေသူတို့ဖြတ်ချင်တဲ့စိုက်မျိုးတွေကကျွန်တော်တို့ကအငားဖြတ်ပေးတာဟိုပေါ့နော်အငားပိုက်နဲ့ဓာတ်တို့ခံနေတဲ့လူမျိုးတွေမဖြစ်စေချင်လို့ကျွန်တော်ပြောတဲ့စကားမှားရင်ခွန်လို့ပါကျွန်တော်ပြောတဲ့စကားစောကားဆိုချင်တဲ့စိတ်တက်မဟုတ်ဘူးဒါရရတာကျွန်တော်ဟိုတာပေါ့နော်အားလုံးမှာဒီလိုသွားမယ်လမ်းစဉ်လေးကိုတူညီရလေးဒီပေါ်မှာနေထုံးဆက်ပြောသွားပါကျေးဇူးတင်ပါတယ်ဟောနေထုံးသွားမယ်လမ်းမှာနေထုံးချက်တယ်လို့ပြောလို့ရတယ်เนาะညီလေးကဟိုစကားအဆလေးကိုပြောနေတာရှင်းသွားမှာဆိုလို့တတ်ပေးလိုက်တာကျေးဇူးအေးရနကားရဲ့ညီလေးရဲ့တို့မင်းကတော့မင်းလိုက်တယ်ပါမင်းပြောရင်မင်းကအဲ့လိုပဲခံပြောတာတွေများတာပေါ့အမီပြောရရင်မမှန်ဘူးလားဆိုတော့လေချွတ်နေရတယ်ကမှန်သေးတယ်ပေါ့နော်အဲ့တော့မင်းပြောသလိုမျိုးတို့အားလုံးကရေကုန်နှုတ်ပိတ်ပြီးနေရတော့မှာလားအဲအကိုတို့ကပေါ့နော်ဖြစ်နေတဲ့
ဖြစ်စဉ်အကြောင်းတရားတွေမြေပြင်မှာရှိနေတယ်။ရှိနေတဲ့အကြောင်းတရားတွေကိုမြင်နေလို့မြေပြင်မြင်နေလို့မြင်နေတဲ့လူတွေကပြောတယ်။တကယ်သွားတယ်မင်းလည်းမင်းရဲ့ပိုင်းနဲ့မင်းရဲ့အကန့်နဲ့သွားတဲ့အခြေအနေရှိပြီမဲ့ဒီဘက်မှာတို့အကန့်အနေနဲ့တို့တွေသွားနေတဲ့အရှိတရားတွေလည်းရှိတယ်။ဒါပေမဲ့ဘာမှလုပ်မရတဲ့အကန့်တွေလည်းအများကြီးရှိတယ်။အဲ့တော့အခုတော့ရင်ကုန်နှုတ်ပိတ်နေပါလို့ပြောအောင်လဲတိုင်းပြည်ကဘက်ပေါင်းဆောင်ကဖြစ်နေတာဖြစ်တာကသူတို့ဘက်ကကြီးပဲဖြစ်နေတာမဟုတ်ဘူးတိုက်ခိုက်နေလို့ဖြစ်တာမဟုတ်ဘူးကိုဘကလူတွေရဲ့အားနည်းချက်ရှိနေလို့ဖြစ်ခက်ခံရတာလည်းအများကြီးပဲအဲ့အားနည်းချက်ရှိနေတဲ့အရာလေးတွေကိုတို့တွေမှာပြောရတယ်ပေါ့တွဲစင်ပြောလိုက်တဲ့အကြောင်းတရားကိုပြောရတယ်လုံးလုံးကြီးမပြောဘဲနဲ့နှုတ်ပိတ်ကြီးနေပါဆိုတာလည်းတိုင်းပြည်ကိုကူတာမရဘူးညရာရောက်တယ်ကလေးကြရင်ဗာမုတ်တဲ့ကိစ္စလေးဆိုပေမဲ့လေဓာလေးတွေကိုတတိချက်မိသွားရင်ချက်မိတဲ့ရိုးပေါက်ကလေးတွေအစိုးရကဖန်တီးလာနိုင်မယ်ဆိုရင်ရောမကောင်းဘူးလားဒီရိုးပေါက်လေးတွေတော့မှမပြောပါနဲ့နှုတ်ပိတ်ပြီးနေပါဆိုပြန်တော့ဘာတွေဖြစ်လာမလဲတို့ဒီမှာစိုးတဲ့မစိုးသွားနိုင်ဘူးလားလက်ဦးမှုကိုယူသင့်တဲ့အရာတွေတို့မယူသင့်ဘူးလားလူကနေတဲ့အရာလေးတွေကိုဖြည့်ဆွက်ပြီးတော့တရားရေးအုပ်ချုပ်ရေးရန်တရားလေးပေါ့နော်မြေမြမှာဖြစ်နေတဲ့အကြောင်းတရားလေးတွေထောက်ပြတယ်ဆိုတာတိုင်းပြည်ကိုထိန်းကျောင်းလာကွာထိန်းကျောင်းလာအဲ့လိုထောက်ပြမှုမရှိဘဲနဲ့သွားပြန်တော့ဘာဖြစ်လာလဲဖြစ်နေကြတာပဲအဲ့တော့ပုတ်ခတ်နေတာမဟုတ်ဘူးထိန်းကြီးရတယ်အစိုးရတရားဖြစ်လာပြီဆိုအချိန်တော့ NLD တစ်ခေတ်လုံးစိန်ခေါ်ပြီးတော့ position ချပြီးပြောလို့ရပါမယ်ယနေ့နတ်စားကထင်ပါတော့ခင်ဗျားတို့လုပ်နေတာတွေကဘလို့ပါဆိုတော့စိတ်ခေါ်ပြောလို့မရတဲ့အကန့်တွေရှိလို့သာမပြောကြတာဒါပေမဲ့ထောက်ပြစင်းတဲ့အရာကြတော့ထောက်ပြရတယ်ကွာအလုံးလုံးကြီးမထောက်ပြဘဲနဲ့နှုတ်ပိတ်ပြီးနေပါဆိုပြန်တော့ခံစားနေရတာပြည်သူတွေကွာအဲ့တော့ပြည်သူတွေဘက်ကရက်တီပြီးတော့မှပြောဆိုမှုမရှိဘဲနှုတ်ပိတ်နေခြင်းကလည်းတိုင်းပြည်ကိုပို့ပြီးတော့နစ်နာတဲ့ဘက်ကိုဆွဲခေါ်တာလို့ကိုတို့ကတော့ခံယူတယ်ပေါ့ကွာအဲ့တော့မင်းဘလို့ပဲရှိရနေကာဝါဒီဘလို့ပဲပြောပြောပေါ့နော်ထောက်ပြီးတော့ပဲမင်းဘလို့တတ်မတော်ကြီးဘက်ကနေဘလို့ပဲပြောပြောပေါ့အခုတို့ကတော့အခုတို့ရဲ့လုပ်ငန်းစဉ်ပြောတင်ပြောတိုက်တဲ့အကန့်အပိုင်းချကိုကန့်ပြီးတော့အခုတို့ပြောတယ်အဲ့တော့ကိုယ်စတော့ပြောလို့ရတယ်ကျွန်တော်အခုကြီးလိုက်မှာဩဟာအဲ့တော့အခုကြီးလိုက်မှာကျွန်တော်ကဒါဆွနေတာဖြစ်တယ်ဒါပေမဲ့ကျွန်တော်ပြောရတဲ့စကားလေးတည်းမှာတေချာပါတာကအချို့သောအရာတွေဆိုတဲ့စကားလုံးသုံးတာတယ်အချို့သောအရာတွေကရေငုံနှုတ်ပိတ်တဲ့နဲ့အရာကိုနှုတ်ပိတ်ပေးလိုက်မှသာလင်တိုင်းပြည်ကဖြောင်းဖြောင်းဖြူဖြူသွားမှာဆိုလို့ရရင်ကျွန်တော်ခုနစကားအစပြောတရားကိုကကျွန်တော်တို့ဟိုဒါပေါ့နော်အကြလည်းပြောချီကိုလည်းပြောမယ်ဆိုရင်တော့ကျွန်တော်အဆင်မပြေဘူးကျွန်တော်တက်မတော်ဘက်ကကာကွယ်ပြောနေမှာပေါ့လက်ရှိပြည်သူတွေဆိုတဲ့စကားကိုလေးလေးရပြောတယ်ပြည်သူတွေကတော့ဈေးရောက်တဲ့သူဈေးရောက်နေတယ်ပန်းရောက်တဲ့သူပန်းရောက်နေတယ်ပြည်သူကဟိုဒါပေါ့နော်ဘယ်ဟိုဒါဘယ်စကားစီးမဲ့လူဘယ်စကားစီးမဲ့ကျွန်တော်တို့မန္တလေးဆိုအိုးဝစ်စီးတယ်လူစီးမဲ့ဆိုလို့ရရင်ကိုယ့်အလုပ်ကိုကိုအကောင်ဆုံးကြော်ဖြတ်နေတယ်ပြောချင်တာကစစ်ဖက်ရေးရအေဂျင့်သွားခြင်းကျွန်တော်ပြောင်းပြန်တစ်ခုပြောချင်တာကတော့အေဂျင့်သွားခြင်းပြောင်းပြန်တစ်ခုလက်ရှိအချိန်မှာကောင်းအကောင်းဆုံးနီးကတော့ကျွန်တော်နိုင်ငံတော်မဆုဆဲဘူးနော်အဲ့ကုံစင်းလုံးကြီးပေးခြင်းကအကောင်းဆုံးနီးတစ်ခုဖြစ်အဲ့တစ်ခုဖြစ်တယ်နော်ဘာလို့လဲဆိုတော့အလုတ်ထဲဘေးရဝိုင်းအားအားနေလက်ဖေးမှာထိုင်းအချိန်ကုန်တဲ့လူတွေအလုတ်ဆိုတဲ့နေပယ်တဲ့အလုတ်ဆိုတဲ့စစ်ကိုတိုက်ကြလိမ့်မယ်ကျွန်တော်ပြောချင်တာကျွန်တော်ပြောတာကကိုလုံးဝမဲ့အရာတွေကိုတစ်ဖက်ကိုသွားမဲ့စိုက်ဝါးအားတွေကိုကိုယ်ဘယ်လိုတံမြန်မလဲကျွန်တော်ဘယ်လောက်ထိကူညီနိုင်မလဲကျွန်တော်တို့ဟိုရပါတော့နော်ပေါင်းစည်းလောက်မယ်တချို့အရာမှာလေးကြီးတို့ဆိုရင်ဆက်ဆက်မိတဲ့လူတွေအများကြီးရှိတယ်သူတို့ကိုယ်တိုင်မလုတ်ဖဲမလုတ်ရဘဲနဲ့ချွင်းချက်ပေးပြီးတော့ညှို့သွားတဲ့အရာတွေအများကြီးရှိပါလိမ့်မယ်ဒါလေးကြီးတို့ဒီကုန်းပါနော်ဆိုလို့ရ public ဆိုတဲ့နာမည်မှာကကျွန်တော်တို့ကသူများရိုက်မဲ့ဒုက္ခကိုရိုက်တော့ရပါတော့သူများကအငှားပေးလိုက်တဲ့ဓာတ်ဗျာကိုကိုယ်တိုင်ထိုးလို့သေးသွားတဲ့ပုံစံမျိုးမဖြစ်စေချင်တာလုံးရင်ဒါစေနာသဘောယိုးကျွန်တော်တက်မတော်တော့ပြောနေမှာမဟုတ်ဘူးနော်စိတ်သက်တယ်မသိဘူးပြောနေတာအခုကျွန်တော်တို့အားလုံးအဖြစ်စိတ်သက်သေးနေတာကကျွန်တော်တို့ပြည်သူဆိုတဲ့ဟိုကိုကျွန်တော်တို့ပါဝင်ပြည်သူဆိုတဲ့လူတွေကစိတ်သက်သေးနေတာဘာလို့သေးနေတာလဲဆိုတော့ကိုတော်ဝန်ကိုမကြည်တာကိုတော်ဝန်ကိုဘာမကြည်ဘူးလဲဆိုတော့ဖျားရှင်းနေအကိုကြီးတို့ဟိုဒါပေါ့နော်အကိုကြီးတို့ကတော့အခုလုံနေလို့အကိုကြီးတို့တိတဲ့လောက်တိတဲ့လောက်ပြောတာဒါဆိုပြီးတော့တချို့သောလူတွေကအကိုကြီးတို့ပြောတာမဟုတ်ဘူး emotion ဖြစ်လိမ့်မယ်တက်မတော်ဟိုဒါပေါ့နော်နေဟိုဒါနိုင်ငံတော်သွားနေရတဲ့တခုမှာကတရင်အစတခုရရင်အစတခုရရင်အဲ့အစနောက်ကအရာကိုဘလောက်ဒီကုတ်ချစ်ယူရလဲဆိုတော့ဒါသာလေးတို့ဒီကုန်းအလုပ်လုပ်တယ်ကျွန်တော်သိတဲ့အလုပ်အဲ့တော့ public လို့နေပယ်မျိုးမှာ
တဖက်ကလူတွေရဲ့စိတ်ဓာတ်ကိုကျွန်တော်တို့ကတက်စီစင်တာဗျာတဖက်ကလူတွေရဲ့စိတ်ဓာတ်ကိုတက်ရှင်တယ်ကိုကကိုပေါင်ကိုလမ်းထောင်းရင်းနဲ့ကိုဘက်ကလူတွေပဲစိတ်ဓာတ်တရတဲ့အဖြစ်မျိုးကိုကျွန်တော်မလုပ်ချင်တာအဲ့တော့ကျွန်တော်ပြောတဲ့အဖြစ်ကရှင်းပါတယ်ကျွန်တော်ကအကုန်လုံးကိုရင်းငုံနှုတ်ပိတ်ခိုင်းတာမဟုတ်ဘူးကာပါပေးပြောတာလည်းမဟုတ်ဘူးပဂတိစီတရားပဲလေကျွန်တော်တို့ဒီမှာအွန်လိုင်းမှာရှိနေတဲ့3-4ယောက်5-6ယောက်ပဲဟိုဒါ5-6ယောက်လောက်ပဲသွေးဆူပင်စူးသွားနေတာရေးပြပဂတိမှာကတော့တချို့လူတွေမေ့တောင်ကုန်ပြီအဲ့ဒါအမှန်တရားပဲအဲ့ဒီအမေ့သွားတဲ့ပုံမှာမှခုကျွန်တော်တို့ပြောရတာရွှေဆိုင်ပြင်ရွှေဆိုင်သမားတွေရွှေသတင်းတွေဖမ်းတာရွှေသတင်းတွေဖမ်းခြင်းမဖမ်းခြင်းဒါရကိုသတင်းပေးလိုက်လို့လည်းမဟုတ်ကျွန်တော်တို့သတင်းပေးလိုက်လို့လည်းမဟုတ်သူတို့ကသူလုတ်တင်လုတ်တယ်ဘယ်လိုလုတ်ရမယ်ဆိုတဲ့အရာမျိုးတွေကြောင့်လုတ်တာဒါပေမဲ့အဲ့ဒီရဲ့နောက်ွယ်မှာဘယ်လိုပဲလုတ်လို့ဘယ်လိုလုတ်မယ်ဘယ်လိုကန်ရယ်ဆိုတဲ့အရာတွေကကျွန်တော်တို့ဒါပြောနေတယ်ရမလို့ဗျာအဓိကအကျန့်ဖက်ငြိမ်ဖို့ပဲလို့လားဘယ်လိုပဲကစားကစားအမှုပညာရှင်သမားတွေသူတို့ကသူအင်တာဗျူးပြီးတော့ like တွေ follow တွေဘယ်လောက်ပဲရနေရအဲ့တော့တပည့်ကတော့တည်တဲ့အချိန်မှာမိုးညို့လိုလူမျိုးတော်ချိန်ချောက်တဲ့လူမျိုးတွေသူဘာလို့လဲဆိုတော့သူတို့နယ်ပယ်လေးကိုအာယုံလေးကယော့လာတာလေအဲ့မှာအမှုပညာသမားကြီးအင်တာဗျူးနေတယ်ဒီပြင်းဟိုလာပလွန်ကောက်တဲ့လူတွေတချင်းဆိုတယ်ကဆိုတာကမှအဆသူတို့က follow တို့ like တို့ယော့လာတာလေအဲ့အဖြစ်ချင်းချင်းလေးပဲကုပန်ဆယ်လို့အောင်မှာဟိုတုန်းကလို like တွေ follow တွေဟိုလာရှိတော့ဘူးထင်တော့မရှိတော့ဘူးတေချာတာကူက share တာတော့တယောက်နှစ်ယောက်ပဲရှိတော့တယ်ကွန်မန့်တော့တယောက်နှစ်ယောက်ပဲရှိတော့တယ်ဒါတော်တော်များများပါပဲရှိရရလည်းရှိပါတယ်ကျွန်တော်ကဟိုဒါအကိုကြီးပြောပါကျွန်တော်ရက်ပေးတာအေးဘာမပြောတော့ပါဘူးဟိုဘာကြောင့်လဲဆိုတော့မင်းပြောနေတဲ့ပုံစံနဲ့အကိုတို့နဲ့ကြတော့နည်းနည်းလေးလွဲတယ်ပေါ့လွဲတယ်ဆိုတော့အကိုတို့သွားလာခဲ့တဲ့လမ်းတောက်ချောက်တော့အကိုတို့ကတော့ပြောတင်ပြောတတ်တဲ့အကန့်လေးတွေရောက်ရင်ပြောတယ်ထောက်ပြစင်းတဲ့အရာလေးရောက်ရင်ထောက်ပြတယ်သူ့ဘက်ကိုယ့်ဘက်ကမှနေမဟုတ်ဘူးပေါ့နော်အဲဘာသာရေးရှိရဲ့စီရေးရှိရဲ့နိုင်ငံရေးရှိရဲ့ပေါ့နော်အဲအဲ့အားလေးကတော့ပြောတဲ့လူတွေလည်းဝေဖန်သေးဝေဖန်တိုက်တဲ့လူဒါတကားဖြစ်ပြောတာမဟုတ်လားဒါတကားဖြစ်ပြောတာမဟုတ်လိုင်းကလည်းထစ်သွားတယ်ဘယ်လိုလဲကူကဒါလာပြောခြင်းကနေကြီးတို့ရဲ့သမိုင်းကောင်းကြည့်ပြီးသားအရာမှာကူလက်ရှိမှာပေါ့နော်လက်ရှိပဂတိအနေထားလေးတို့လည်းသိသမိုင်းကောင်းရှိပြီးသားလူတွေအဲ့အတွက်ကိုကျွန်တော်ကပေါ်လို့ပြပေါ်လို့တင်ပေးတာဒါပေါ့နော်ဒါကျွန်တော်ပဲကအနေထားနဲ့ပြောလိုက်လိုင်းထစ်သွားပြီအဲ့လေးဆင်းလို့ပါကျွန်တော်ဆင်းပြတော့မယ်နော်โอเคပါโอเคပါကျေးဇူးပါအဲဒီမှာလိုင်းလေးကောင်းဆုံးလေးတို့လိုသမိုင်းကောင်းရှိပြီးသားလူတွေကဒီစကားတွေပြောရမယ့်အချိန်ကရောက်လာမှာပါဒါပေမဲ့လက်ရှိအချိန်လေးတော့လက်ရှိအချိန်လေးတော့ကျွန်တော်တို့လေးတို့လိုလူမျိုးတွေကပဲကျွန်တော်တောင်းဆိုရမယ်ဗျာကျွန်တော်တောင်းဆိုချင်တယ်လေးတို့လိုလူမျိုးတွေကအဲ့ဒီပြည်သူဆိုတဲ့လူမျိုးတွေကျွန်တော်ပါဝင်သူတို့သေရဲအောင်လို့ဟိုဘက်ကကောင်းနေဘယ်လောက်ထိတိုက်ရဲမှာတတ်နိုင်ပါလဲဗျာသေဘာမလို့ကျွန်တော်သေခိုင်းနေတာမဟုတ်ဘူးနော်ကျွန်တော်တို့လိုဟိုပြည်သူဆိုတဲ့လူတွေကိုတတိဆိုတဲ့အရာကိုဆွဲထုတ်ပေးလိုက်ပါဘာလို့လဲဆိုတော့ခုကသူတို့ကသူများအာကိုရင်အာကိုရင်နဲ့နောက်ရောက်နေတာကျွန်တော်ဘလူးမပေါ့မပေါ့ခတ်ဘူးသူများကိုအားကိုတယ်ကိုကနောက်ကျန်ခဲ့ကိုကရှေ့မရောက်တော့ဘူးလေးတို့ကတော့ရှေ့ရောက်အောင်သွားတာပါလေးတို့စကားအမှားတယ်လို့သားပြောသွားတာမဟုတ်ဘူးနော်မှားတယ်လို့သားပြောသွားတာမဟုတ်ဘူးသားကဟိုတဖက်ကလာတော့ရင်သူတို့ဘယ်ပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်လေးရသေးတာတခုကတော့လေးအနီရာလောက်ကြည့်လိုက်လေးဒီရက်ကွယ်ခုနှစ်ရက်လောက်ကျော်ရင်အနီဖြစ်လိုက်လို့ရှိရင်မှတက်မတော့မကောင်းကြောင်းပြောမဲ့လူကဘလိုလိုရှိတာလေးတို့ရှေ့ရှေ့ဝဲမပြောဘူးလေးရန်ကုန်မှာအမီစီမှာကိုင်းနေတယ်မှာအရာရှိကိုင်းနေတဲ့လူတွေကိုပဲသွားပြောလိုက်အဲ့မှာပြောလိုက်မယ်သူတို့ကိုယ်တိုင်သိလားအဲ့လိုမျိုးကမှနိုင်ငံတော်မှာကလုံနေရတာအဲ့ကျွန်တော်ပြောတဲ့စကားလေးတစ်ခုပဲလက်စာသိမ်းသွားမယ်တမ်းမတော်ကိုဘလူးချိုးခွဲလို့မှမပြိုခွဲဘူးတတိချက်စီချင်တာအဲ့တော့အကောင်းဆုံးလေးတို့လုံနိုင်ပါတယ်လေးရို့လေးသားသောအားဖြင့်လေးစွမ်းနိုင်တဲ့အားတွေအများကြီးရှိလို့စွမ်းနိုင်တယ်အများကြီးကိုစွမ်းနိုင်တယ်အဲ့ကြောင့်ကျွန်တော်တောင်းဆိုရတာနော်လေးအများကြီးကိုစွမ်းနိုင်တယ်လေးဆိုတာကျွန်တော်လေးလေးစားစားနဲ့ဒေါက်ရှော့ကိုရှိခဲ့တာဟိုတုန်းကကျွန်တော်လေးရို့လိုက်ကိုတကူတကယ်စူးစမ်းရှာခဲ့ရတာလေးတပြင်းဟိုလာစွမ်းတော်တဲ့နီးအနီးတိုင်းကိုပြန်စွမ်းဆောင်ပေးပါလို့လက်ရှိမှာကျွန်တော်တောင်းဆိုချင်တယ်ကျေးဇူးပါလေးကျွန်တော်ဆင်းပြီလား